အခုဖတ်ပြပေးမှာကတော့ဆရာတော်ဒါဆူရဲ့နွားနိုးနဲ့အရက်ဆိုတဲ့ဝတ္ထုတူပဲဖြစ်ပါတယ်ကိုစံခိုင်သည်စိတ်ကောက်ကောက်နှင့်အိမ်မှထွက်ခဲ့၍ရွာရိုးလမ်းမှရှောက်ခဲ့၏အကြောင်းမှာသူအလုတ်ကပြန်လာ၍ဇနီးတေအားဟေးရှမညကဘာချက်တလဲကွာဟုမေးလိုက်တော့ဇနီးတေကကိုစံရေကျမခုညက်နေငိုးရွာနေလို့ဈေးမသွားနိုင်တာနဲ့ဟိုကာကာဆိုင်ကရရပဲငါးတတာကျော်ပဲနီလေးရေချိုချက်မတောင်းစီကတရက်သီးပိုးဒီဝယ်တုတ်တယ်ဤဟင်းအဆက်အဟက်ဒီတဲပြီးမညံ့လှကြောင်းစာဖတ်သူသိပေညီသို့တော့သားစိမ်ငါးစိမ်နဲ့မှထမင်းမြိန်သက်တော့ကိုစံခိုင်မကြည်နဲ့ဒီဟင်းမျိုးငါမကြိုက်ဘူးဆိုတာမင်းသိရဲ့သားနဲ့ကွာဟုတောက်တီးမြည်တုံပြီးလာခဲ့ခြင်းဖြစ်ပေ၏ရွာထက်ရောက်လည်တော့ဝင်လူစဲကြက်ဥနှစ်ရောင်ဘာနုရာစာကိုမျက်နာမူ၍လမ်းဘေးကမူလေးပေါ်၌ခြေပြက်လက်ပြက်ထိုင်ချလိုက်၏ညနေကမိုးကလေးရွာထားသဖြင့်ပဝန်းကျင်ကညာစင်းရောင်မြက်ခင်းပြင်မှမိုးရေပောက်ကလေးများသီး၍ဝင်လူစဲနေရောင်ဖြင့်ရွှေရောင်ငွေရောင်တောက်ပြောင်နေ၏ရင်းခိုက်ဝဲနွားတအုပ်သည်ခေါင်းငင်းရှင်၍ Falling Sea ကနေကိုနောက်ခိုင်းရက်ညာရီဆန္ဒသောမြက်ခင်းပြင်ကိုတဖြုတ်ဖြုတ်ကိုက်စားကကိုစံခိုင်ရှိရာသို့ဥတီလာကြကုန်၏သူတို့စားပုံမှာငင်းငင်းရှက်ရီရှိလာသည်မာလီကလာဆက်လှိတ်သွားဖြင့်ဖြတ်ပြီးတကယ်သို့မြက်အဖျားကလေးတွေညီညီပြတ်အောင်တကောင်နဲ့တကောင်အပြိုင်စားပြကြသည်နှင့်ရှုကျင်စပွဲရှိလာသည်ကိုစံခိုင်သည်၎င်းတို့ကိုကြည့်၍တပြင်းချ၏တန်ဝေကလည်းရလာ၏ကြည်စံပငါတို့လူများမိတင်းနေထိုင်ရသောနွားတတဝါမျိုးသည်မြေမပေါက်သောမြက်ကူသာအကောင်းဆုံးထား၍စားကြရရှာ၏သူတို့လှုပ်စာဆန်စပါးဖြင့်အသက်ရှင်နေရသောငါတို့မူထမင်းများဘေးရလက်ကန်ထား၍ဟင်းအကောင်းဆုံးကိုပဲရွေးချယ်နေကြသည်သည်၎င်းနွားမျိုးတို့မူသူတို့လှုပ်စာစပါးကိုနှာဖျားနှင့်မျှတို့တွင်မရကောက်ရိုးသာလူများမိမိတို့စား၍မဖြစ်၍ခွဲဝေပေးကြ၏နွားဘဝသည်ဆိုးလှပေစွာကြည့်ပါသူတို့နွားလာမြောက်၍နွားပေါက်ကလေးဖြစ်ရင်နဖားပေါက်ပြီးသင်းကုတ်ပြည့်၏ထို့နောက်တဘိုးတွင်တွင်း၏မသိမချင်းခိုင်းစေ၏လူအခိုင်းခံတရိษံဖြစ်ရတာဝဲဗမာပြည်မှာနွားတတဝါသည်အဆိုးဆုံးပေတကားဟုလေသမားသားဖြစ်ခဲ့သူကိုစံခိုင်ကဇုံးဖြတ်ချက်ချလိုက်၏ရင်းသည့်ကြိုက်သူ့စိတ်တွင်အိမ်မာတို့ကဟင်းမကောင်း၍ဖြစ်ပေါ်လာခဲ့သောနောက်ကြည့်မှုပျောက်သွား၏ထို့နောက်သူစီရှေ့တူရှုလာနေသောနွားအုပ်နီးကပ်လာလေသောမိမိတွေးတောနေသောခိုင်းနွားမျိုးမဟုတ်နှိုးစားနွားမများဖြစ်နေကြောင်းတွေ့ရ၏ရင်း၌ကိုစံခိုင်၏နေရဒေသကိုဟော်ပြလိုသေးသည်ရန်ကုန်မြို့၏စင်ကြေဘုံဒေသဖြစ်၍ကိုဒေသအတွင်းကလားများသည်၎င်းမမာများသည်၎င်းနှိုးစားနွားမများဖြင့်အသက်မူဝန်းကြောင်းပြုကြ၏ကိုစံခိုင်၏ရင်းနွားတင်းကုတ်များကိုတွားရောက်လိလာဘူးသဖြင့်နူစားနွားမများကြောင်းကောင်းကောင်းကြီးသိနေ၏လူတို့သည်နွားတို့ကိုလူနှစ်တဲ့သောဓာတ်စာအဖြစ်သုံးဆောင်ကြ၏အချို့တရားပါဝင်၍သီလစောက်ထင်းသူတို့သည်နွားတို့ကိုတတ်တတ်လွတ်မွတ်မြတ်သောအာဟာရအဖြစ်မိဝဲကြ၏သို့သောနွားမတကောင်မှနေ့စဉ်နွားတို့နှစ်ယောက်ပုံကိုလေးလာမိတော်ကားထိုတရားရှင်တို့ကိုဟဟပပရီမောပြဖို့ကောင်းတော်၏ဟုထိုနွားမများကိုကြည့်ရင်ကိုစံခိုင်တွေးမိ၏စင်စစ်လူသည်နွားနှုတ်ယူရ၌မိခင်နွားမကြီးနှင့်သားငယ်နွားကလေးကိုရက်ဆက်လွှမ်းရကြသည်နွားမသည်လူကဲ့သို့ပင်ပဋိတ္တေကိုကုလလွယ်ဆယ်လတွင်မွေးရသည်နွားကလေးမြေသို့ဖုတ်ကနေရောက်ပြီးနောက်မိခင်သည်တုံးလုံးခွေနေသောနွားကလေးကိုမှအညစ်ရွဲတို့ကိုရှာဖြစ်ရက်ပေ၏ထိုအရာများကင်းစင်၆တွေ့လီသောနွားကလေးသည်မြေပေါ်မှကာယကလေးထ၍မိခင်တို့ကိုစိုးတော်၏ကျွန်ုပ်တို့လူသားမှာသားငယ်အတွက်မိခင်တွင်နှုတ်နှလုံးသာရှိသည်နွားများမူသူတို့၏ကြီးမားသောခန္ဓာကိုယ်တို့တည်ဆောက်ရမည်ဖြစ်၍နှုတ်လေးလုံးပင်ရှိသည်သို့သောနှုတ်စားနွားမများ၏သားငယ်မှာတစ်လုံးကိုမျှဝဝလင်လင်စိုးကွင်မရရှာပေအသောဟုမူခုနှစ်ရက်အတွင်းနွားမ၏နှုတ်ချစဉ်အခါသာနွားကလေးအားအဝအလင်စိုးစီ၍ဤမကြုံမူလူသုံးရန်နှုတ်ကောင်းလာသည်၌
နွားကလေးအားပေးမဆိုတော့ဘီ။နှိုးစားနွားမများမွေးသောနွားတင်းကွက်ကိုသွားကြည့်ပါ။နွားကလေးနှင့်နွားမကြီးကိုအလေမှနွားစာကွက်ချား၍မျက်နှာချင်းဆိုင်ချီထားသည်။ကျိုးမှာအိတ်သာထတာရှိ၍နွားကလေး၏ခေါင်းသည်မိခင်နှိုးစီသို့မရောက်နိုင်။နွားမကြီးမှလည်းသားငယ်စီသို့နှိုးရောက်အောင်ကိုကိုလှည့်မပေးနိုင်ရှာပြီ။မနေ့တစ်ကြိမ်နေကင်းတစ်ကြိမ်တစ်နေ့နှစ်ခါနှိုးညစ်သောအခါမှသာလူသည်နွားမနှုတ်ချရင်နွားကလေးအားခိတ္တပေးဆိုသည်ဤပုံကိုမြင်ရရင်လွန်စွာတနာစရာကောင်းသည်တစ်ချိန်လုံးမိခင်နှုတ်ကိုမြင်ုံသာမြင်ရမဝင်ရဖြစ်နေသောနွားကလေးသည်လူကသူ့ကြိုးကိုဖြေလျှော့လိုက်သည့်နှစ်တပြိုင်နက်မိခင်နှုတ်စီသို့တအားပြေးကနှာခေါင်းနှင့်ဆောင်၍ဆုတ်လေသည်မိခင်ကသားငယ်အတွက်နှုတ်ချပေးလိုက်၍တစုံနှစုံမြဆုပ်ရသေးသည်။နွားငယ်၏လေပင်ရန်ကြိုးကိုဆောင်ဆွဲကငုတ်တိုင်မှပြန်ချီပြီးနွားမကြီးနှုတ်ကိုအတင်းဆွဲညှစ်တော်၏။နွားကလေးမှတဘဲဘဲအော်၍တယုံယုံ။အချို့နွားမများသည်သားငယ်အတွက်မဟုတ်မှန်းသိသည်နှင့်မိမိနှုတ်ကိုလူညှစ်မရအောင်ပြန်တင်းအောင့်ထားလိုက်တတ်သည်။ဤခါ၌လူသည်ဒီနွားမအကျင့်မကောင်းသဘောရုပ်သည်ဟုဆဲရေးပြီးနွားဂျေးတုံးခုနှင့်ကျောခုတ်၏နာဗံများသောထိုနွားမအကျင့်ပြောက်ရတော်၏မိတ်ဆွေသည်နွားစကြက်များ၌၎င်းတာလန်းနဘေးတွင်၎င်းနှိုးစားနွားမအုပ်များကိုမြင်ဘူးပေမည်၎င်းတို့တွင်နွားငယ်ကမိခင်နှုတ်စုပ်နေသည်ကိုတွေ့ဘူးပါသလားသားသည်မအေးမပါလို့ဟုထင်ပေမည်စင်စစ်ထိုနွားအုပ်မျိုးမှတဝက်ကြော်ကြော်နွားမတို့သည်နှိုးစုပ်ကလေးများ၏မိခင်များဖြစ်ကြကုန်၏သို့သောသူတို့သားငယ်များပါမလာခဲ့ကြကြည်နွားတင်းကုတ်ထဲမှချီရက်သားတန်းလန်းကြံရစ်ခဲ့ကြ၏နွားငယ်များသည်နနက်ဝေးလီဝေးလင်းကလေးကလူများမောင်းထုတ်၍ခွဲခွာသွားကြရသောမိခင်များကိုတမျောမျောနေကြကုန်သည်နေ့လယ်နှစ်နာရီခွဲခန့်၌ပြန်ရောက်လာကြပါ၏သို့သောနနက်ဒုံကားကဲ့သို့ပင်နွားမနှုတ်ချအောင်တစ်ချက်နှစ်ချက်မျှဆောင်းဆူလိုက်ခြင်းမှတပါချီတိုင်တွင်တယုံယုံနှင့်ပြန်နေကြရပါသည်မိခင်နှင့်သားသည်ဘယ်သောအခါမှချုပ်ချယ်မှုကင်းကပူပူကက်ကက်နေရပါသည်။တနေ့လျင်ပိတ်သာပေါင်းများစွာကြသောနွားမတို့၏နှုတ်သည်တစ်ဆယ်သားမျှနှစ်မထွက်သောအခါမှလူတို့ကလွတ်လပ်ခွင့်ပေးလိုက်တော်၏။ဤခါတွင်နွားကလေးမှာအခါလေသားများရှိပြီဖြစ်၍မိခင်၏နှုတ်ပိန်ကိုဆွဲဆို့တော်လဲအာမျှမစွတ်တော်ပြီ။လူသားဆိုလျင်မိမျှကြေကွဲစရာစကားတွေပြောချိန်မည်နီ။သားရဲ့မမေနှုတ်တွေရှိတုန်းကတော့သားဆိုးခွင့်မရခဲ့ဘူးအခုဖြစ်မမေနှုတ်လည်းမထွက်တော့ဘူးသားကလည်းအာကျန်းလာလို့မရှိတဲ့နှုတ်ပိန်ကိုဆောင်းဆောင်းဆိုးတော့မမေနှုတ်အောင်အောက်လှပါတယ်သားမဆိုးပါနဲ့တော့မမကြီးရဲ့ဝမ်းမှာနောက်ပတိတသေးကလည်းရင့်လာပြီဖြစ်၍ထိုသားကိုနှုတ်ခွဲပစ်လိုက်တော်သည်ထိုခါ၌နွားကလေးများကိုအပြင်နွားအုပ်ထဲမှမြင်တွေ့နိုင်ပါသည်နှုတ်မြတ်သားကလေးတွေဖြစ်၍အယိုးကောက်ကက်နှင့်ပိန်လီလိုက်နှိုးဆို့ရွယ်ကလေးစိတ်ကုန်၍ကောက်ယိုးမြတ်တို့ကိုဟဟပပစားနိုင်တော့မှနလန်ထူလာ၏ချွင်းချက်လူသားနွားမမွေးသူတို့တွင်အနှဲငယ်သောယာကိုင်နှုံးစုသည်သာနွားကလေးကိုသူတို့ညှစ်ယူပြီးနှုတ်ချက်အနှဲငယ်ပေးဆုတ်တတ်၍အများအားဖြင့်ဆိုရင်ပေါ်ပြခဲ့သည့်အတိုင်းနွားမနှုတ်ချပေးရမှတပါပို၍ဆို့ခွင့်မရရှာကြည်ထို့ကြောင့်ကျွန်ုပ်တို့သည်နိုးစားနွားမအုပ်ထဲ၌ပိန်လီသောနွားငယ်အခါလေးနှစ်ခါလေးရွယ်ကလေးများကိုမြင်ရခြင်းဖြစ်၏ကိုစံထိုင်သည်သူ့ရှိတွင်ရှိနေသောနိုးစားနွားမအုပ်ကိုကြည့်လျက်ထပ်ပါအကြောင်းအရာများကိုပြန်ပြောင်းတွေးတော့ကနွားတတဝါများကိုဂယုဏပွားနေခြင်းဖြင့်သူအိမ်ကထမင်းဟင်းကိစ္စကိုမေ့လျော့သွားလေသည်ထို့နောက်နေလုံးပြောက်ပြီးမှောင်ရိပ်တန်းစားပြုလာ၏အိမ်ပြန်လာခဲ့တော့မှပြန်သတိရ၏မဖြစ်ဖြစ်တယ်လို့မြူရတော့မှာပေါ့လေသူအိမ်ဝင်းနေဝင်လာခဲ့တော့နောက်ဖေးတန်းနိုင်နေတော့ကိုဖိုးတေဆိုသူသည်လက်တစ်ဖက်ကတန်းကြိုက်ကလေးကိုကင်၍တစ်ဖက်ကအာတာပလင်းလေးကိုကင်ကလာနေသည်ကိုမြင်ရသဖြင့်ခမရလက်ထဲကဘာရီတော့မြကိုဖိုးတေကိုဖိုးတေသည်ပြင်းရင်းနဲ့ပြုံး၍ပလင်းလေးကတော့ဟိုတင်းလေးတစ်စိပ်ပါပဲကိုဖိုးတေသည်ရက်ချက်ရောင်းသူဖြစ်၏ဒီတန်ကြိုက်ကတော့ခါလီပါ
ကိုအောင်ခိုင်နွားနို့သွားယူမလို့ကိုစံခိုင်သည်ကိုဖိုးတေလို့အယက်သမားနွားနို့မကြိုက်ဘူးဆိုတာသိသည်ဒီအချိန်ကြီးမှာခမရနွားနို့ဘာလုပ်ဖို့လဲဗျအယက်နဲ့များရောတော့မလို့လားကိုဖိုးတေသည်မျက်နှာကိုပစ္စလက်ခက်ကြီးရှုပ်၍ကြံကြံဖန်ဖန်ဗျအိမ်ကရောက်ခမသူတော်ကောင်းတရားရှင်မကြီးအချိန်မတော်ရောက်လာပြီးတတ်တတ်လွတ်နွားနို့နဲ့ပွဲတော်တည်ခြင်းနဲ့ဆိုလို့ဗျကိုစံခိုင်သည်နှာခေါင်းရှုံလိုက်ပြီးလူတွေများအဲ့ဒါခတ်တာပဲဒါနဲ့ဒီအချိန်မှကိုအောင်ခအိမ်နွားနို့ရပါဦးမလားဗျသူတို့အားလုံးနွားမတွေညှစ်ပြီးပို့ကြလိုက်ရောပေါ့ကိုဖိုးတွေကသူ့ပလင်းလေးကိုမြှောက်ပြ၍ဟောတာနဲ့ဆိုရင်ကိုအောင်ခအစိတ်သားလောက်တော့သူ့နွားမတွေစီကမရရအောင်စုညှစ်ပေးမှာပေါ့ဗျာသွားမယ်ဗျာကိုစံခိုင်သည်ကိုဖိုးတွေနဲ့လူချင်းမျက်နှာလွှဲ၍အိမ်ဘက်လှည့်လိုက်သည်နှင့်ချမ်းပြင်တိုက်နေတော့သူ့ဇနီးကကိုစံကျွန်မလည်းနွားနို့အစိတ်သားယူထားတယ်ဟဲ့ဘာလုပ်ဖို့လဲရှင်အခုညထမင်းမိန်မမဟုတ်တော့အိယာဝင်ကန်ဤနွားနို့ကလေးဗိုက်ပြအောင်တောက်လိုက်ဖို့လို့ရင်း၌ကိုစံခိုင်သည်ရုတ်တရက်စိတ်ကူးပေါက်၍လမ်းမသို့အမြန်ထွက်ကာကိုဖိုးတေကိုဖိုးတေဟုလမ်းခေါ်ကာလာပြုပြန်ခဲ့ပြုခမည်းဘုနွားနို့ဒီမှာရှိတယ်ကိုဖိုးတေပြန်လာပြီးခမည်းဘယ်ရရတာလဲကျုံတော့မလားလို့အိမ်ကမိန်မဝေထားလိုက်တဲ့ဗျာအဲ့ဒါကျုံမတော့ဘူးခမည်းပဲယူတော့ရင်၌ကိုဖိုးတေကအနေငယ်ငံ့ပြီးဒါပေမဲ့ကျုပ်ကပတ်စံမရှိဘူးဟောတာပဲပါတယ်ကျုပ်ကလည်းအဲ့ဒါပဲလိုချင်နေတာကိုစံခိုင်သည်ရက်တော့ခဲ့ဘူးပါသည်ယခုမှဖျားလည်းမကြိုက်အများလည်းမကြိုက်မရားလည်းမကြိုက်ဆို၍ဖျက်ထားခဲ့ခြင်းဖြစ်သည်ထို့သောယခုတနတ်စာဝန်းအာဟာရအတွက်ကနွားနို့ကိုတောက်သည့်ထက်ဘယ်တရိษံဤပယောကမှမပါတော့အရက်ကိုတောက်ခြင်းကဘိုးမူမွန်မြတ်သည်ဟုယူဆကနွားနို့နှင့်အရက်လဲလိုက်ပြီတော့သည်ကိုစံခိုင်သည်ထိုညကအရက်တစ်စိတ်နှင့်အလွန်တရာထမင်းမိန်လာတော်၏အဲ့ရဝင်သောအခါလဲသူ့ယူဆချက်သူအင်မတန်ကြေနက်လှတော်၏တော်ဒါဆွေမြဝတီမဂ္ဂဇင်းအတွဲ6အမှတ်17စက်တင်ဘာ1958